ဟာငါချိုက်တယ်စရာတင်ဖို့လဲကျွန်တော်တိတ်ချိုက်တယ်ခဗျာစရာစာကြည့်လက်လဲချိုက်တယ်ဆရာအိမ်တို့ဝင်လဲချိုက်တယ်အကုန်ချိုက်တယ်ဗျာစရာတင်ဖို့ခဗျာတော့ကျွန်တော်ချိုက်တယ်ဗျာသူခဗျာဒီအများကြီးရတယ်ငါတို့ပြည်တည်ကြည်တဲ့စိတ်ထားမိုင်းစာစုပုဂ္ဂိုလ်တူကိုဖူးချပါလားငါတို့ပြည်ဇာနေွက်ယောက်ျား အောင်စမ်းမောင်မင်းအောင်တွေကိုတွေးကြည့်ပါလားငါတို့ပြည်မှန်ဒီွက်တရားတမိုင်းမြေခံကရွှေလန်ပိုင်ချစ်သားငယ်တို့တရားကိုအခြေတည်၍ငါတို့ပြည်အောင်လံတွင့်ငယ်တဲ့ချင့်ကြည့်ပါလားစိတ်တင်မှုရေးခဲ့တဲ့ကဗျာတက်ကောင်တာတိုင်းချစ်ပြည်ချစ်စိတ်ရှိအောင်အဲ့ဒီချိန်မှာကျွန်တော်ရဲ့သမီးလေးကတက်တရားတာဖတ်စာတွေကအောင်စမ်းစာနီးကဗျာလေးကိုသူဖတ်ရင်းနဲ့ကျွန်တော်အမေကဖိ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 တဲ့ ဒီကဗျာရေးတဲ့သူနာမည်လည်းမပါဘူးတော့တဲ့ဖေဖေတို့ကဗျာမှာရေးတဲ့သူနာမည်ပါတယ်ဒီကဗျာကြဘာလို့မပါတာလဲဟဲ့နဲ့အေးအဲ့ဒါမြန်မာလူမျိုးတွေမဟုတ်လို့နေမှာလို့မြန်မာစာပေမချစ်တဲ့သူတွေမြမယဉ်ကျေးမှုလူရိုင်းဆိုင်နေတာဒီလိုပဲလို့လူတယောက်ကအဖြစ်ကိုကြည့်ပြီးသူ့နာမည်မထည့်ရဲလို့နေမှာလို့တကယ်တော့ဒါဆရာကြီးတင်ဖို့ရေးတာလို့တမီးလေးမှတ်ထားလို့ကဲဆရာကြီးတင်ဖို့လက်လာတယ်အဲ
جنو ايلو بيوينه جنو تبيغو سياي تيمول لنه ييغي اونسان زانيو تشين لي لوك بي تيسو كوين بيو با كميا February is a thought.